Hello မင်္ဂလာပါအခုဗီဒီယိုကအသင်း grounding system lightning system တွေတက်ဆင်တဲ့အခါမှာလိုအပ်တဲ့အချက်တွေစောင့်ရှောက်အချက်တွေကိုပြပြသွားမှာဖြစ်ပါတယ်။မြေတက်ချခြင်းဆိုတာကကမ္ဘာမြေကြီးလျှက်စစ်စနစ်တစ်ခုလုံးရဲ့ plan တစ်ခုအဖြစ်အသုံးပြုရန်အတွက်လျှက်စစ်တက်ကူးမှုကောင်းမွန်တဲ့မြေဆိုင်ငုတ်တွေမြေဆိုင်ဝါကျိုးတွေကိုလိုအပ်တဲ့လျှက်စစ်ခုခံမှုရရှိတဲ့အထိမြေကြီးအတွင်းမြုပ်နှံထားခြင်းကိုခေါ်ဆိုခြင်းဖြစ်ပါတယ်။မြေတက်ချခြင်းရဲ့ရွေးချက်ကလူနဲ့တက်ရှိတဲ့တော်ဟာတွေကိုလျှက်စစ်အန္တရာယ်ကင်းဝေးစေဖို့ရယ်မတော်မဆဖြစ်ပေါ်တဲ့လွယ်မစည်းဝင်တွေရဲ့လျှက်စီ effort ကားရန်တွေကြောင့်လျှက်စစ်ပစ္စည်းချင်းကာကွယ်ရန်ပြီးတော့လျှက်စစ်စနစ်အတွင်းကာကွယ်မှုဆိုင်ရာပစ္စည်းများ protect device တွေမှန်ကန်စွာအလုပ်လုပ်နိုင်ဖို့ရယ်လျှက်စစ်ပစ္စည်းတွေကိုကင်တွယ်အသုံးပြုတဲ့အခါအန္တရာယ်ကင်းစွာဆောင်ရွက်နိုင်ရန်တို့ဖြစ်ပါတယ်Lightning system ESE လို့ခေါ်တဲ့ early streamer emission တွေမှာပါဝင်တဲ့စိတ်ပိုင်းတွေကဖြစ်ပေါ်လာတဲ့ module တွေကိုဖန်ယူနိုင်တဲ့ terminal တွေကနေဖန်ယူရရှိတဲ့ module လျက်စီတွေကိုအဆောက်အဦနဲ့တက်ရှိတဲ့တော်ဟာတွေကိုမထိခိုက်စေဘဲနဲ့မြေကြီးအတွင်းကိုဆွဲယူပေးတဲ့ down conductor တွေ down conductor ကနေပြီးတော့ဆွဲယူသုံးဆဲစီစဉ်လာတဲ့ module လျက်စီကိုမြေကြီးတွေကိုခွဲခြားစီစဉ်နေတဲ့ earthing system တွေmodule လျက်စီကြောင့်တစ်စိတ်ခံဖြစ်ပေါ်လာတဲ့ over voltage တွေ sub voltage တွေကိုအကာအကွယ်ပေးသောစနစ် intercept protector တွေပါဝင်ပါတယ်။ Lightning ရဲ့ up point ပေါ့ module နဲ့ up ချတဲ့အခါမှာလိုက်နာတဲ့အချက်တွေကလိုက်နာရမယ့်အချက်တွေကတော့ air terminal ကိုအဆောက်အဦထက်2မီတာပို့ပြီးတော့မြင်ရပါမယ်။ဒီ Lightning အသုံးပြုတဲ့ down conductor ကအနည်းဆုံး50 mm square gate number 2 bell copper wire တွေကိုအသုံးပြုပေးရပါမယ်။ flat conductor copper 25 mm into 3 mm ကိုသုံးရင်ပို့ပြီးတော့ကောင်းပါတယ်။တောင်းကွန်ဒတာကိုဖြစ်နိုင်သမျှတစ်ဖြောင်းနဲ့ဆင်းပေးရပါမယ်။တောင်းကွန်ဒတာဖြစ်တန်းရလမ်းကြောင်းတွေမှာလျှက်စစ်နေရာညှိဝင်နိုင်တဲ့အခြားကေဘယ်တွေမရှိရပါဘူး။တောင်းကွန်ဒတာကိုအဆောက်အဦအပြင်မှာတက်ဆင်ရပါမယ်။အဆောက်အဦတွင်းကနေတက်ဆင်မယ်ဆိုရင် insulation non flammable dash တက်တွေကိုအသုံးပြုပေးရပါမယ်။ဒါပေမဲ့ surge voltage များအခြားဝါယာများအတွင်းဝင်ရောက်နိုင်တဲ့တောင်းကွန်ဒတာတက်ဆင်တဲ့အခါမှာ10မီတာချားပြီးတော့ clamp or set တဲ့အသုံးပြုပေးရပါမယ်။တောင်းကွန်ဒတာက20မီတာထက်ပိုပြီးရှည်တယ်ဆိုရင်20မီတာအရှည်တိုင်းမှာ expansion joint or flexible joint တက်ဆင်ရပါမယ်။တောင်းကွန်ဒတာကိုမြေပြင်အထက်2မီတာအမြင့်အထိ insulated gas tube နဲ့ဖုံးပေးရပါမယ်။တက်စလင်းပေါက်တွေကို1.5 မီတာအမြင့်မှာတက်ဆင်ရပါမယ်။ကွန်ဒတာကိုမြေပြင်အောင်900 mm အကွာအဝေးနေရာမှာတက်ဆင်ပေးရပါမယ်။ underground မှာတက်ဆင်ထားတဲ့အခြား cable တွေနဲ့အနည်းဆုံး1မီတာ clearance ရှိရမယ်။ gas pipeline တွေပါဝင်နေဆိုရင်အနည်းဆုံး3မီတာ clearance ရှိပေးရပါမယ်။ အလူမီနီယံကွန်ဒတာကိုသုံးမယ်ဆိုရင်မြေကြီးအတွင်းကိုအသင်းစနစ်ကိုတိုက်ရိုက်တွေ့တမ်းမှုမပြုလုပ်ဘဲနဲ့ bimetal joint or clamp ကိုသုံးရပါမယ်။အကယ်၍ ESE lightning protection system ရဲ့အသင်း system တစ်ခုကြားမှာ spark gap ကိုတက်ဆင်အသုံးပြုပြီးပေါင်းစပ်ပါကလုံခြုံစိတ်ချရတဲ့ protection စနစ်ကိုရရှိပါမယ်။ ESE lightning protection system ရဲ့ဒီအသင်း system ကိုတခြားတက်ဆင်ရမယ်ဖြစ်ပြီးတော့ up point ကို vertical electrode arrow နဲ့ triangulated rod အသင်း system အများဆုံးတက်ဆင်အသုံးပြုရပါမယ်။အဲဒီ triangle ပေါ့အားရိုက်တဲ့ triangle ရဲ့ပတ်လည်အလျားက6မီတာရှိပါမယ်။ triangle တစ်ဖက်တွေကို2မီတာပတ်လည်မှာရှိပါတယ်။ resistance မရရင် soil conductivity improver ကိုအသုံးပြုပေးရပါမယ်။ စာချမ်းမီးသွေးမှုန့်နောက်ချီကိုလည်းအသုံးပြုနိုင်ပါတယ်။ up point ကအဆောက်အဦနေရာနဲ့1မီတာကွာပေးရပါမယ်။ arrow ရရန်အတွက်မြေချင်းကိုအနည်းဆုံး4ပေပတ်လည်အကျယ်နဲ့3ပေအနက်တူးရပါမယ်။ up point တစ်ခုနဲ့တစ်ခုကွာဝေးရာ10ပေ3မီတာရှိရပါမယ်။ up point တွေကို up bit တက်ဆင်ပေးရပါမယ်။ဆက်ကိုတဲ့ body ရဲ့တန်ဖိုးက2အုံးထက်မများပါဘူး။ transformer neutral point တန်ဖိုးက5အုံးထက်မများပါဘူး။ module ရဲ့ up point တန်ဖိုးက10အုံးထက်မများရပါဘူး။ panel system electrical တန်ဖိုးက less than 2အုံးပဲရှိရပါမယ်။ live ကိုတိကျလုပ်ဆောင်ပေးအောင်ဖြစ်ပြီးတော့တန်ဖိုးက less than 2အုံးထက်မများပါဘူး။ EMB extra low voltage တန်ဖိုးက2အုံးထက်မများဘူး less than 2အုံးပါရှိရမယ်။ lightning system အတွက်တန်ဖိုးက less than 10အုံးမှာရှိရပေးရပါမယ်။အားလုံးပဲအခုဗီဒီယိုလေးကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်။နောက်ထပ်ဗီဒီယိုမှာထပ်ပြီးဆုံတွေ့ကြမယ်နော်။အားလုံးကျေးဇူးအများကြီးတင်ပါတယ်။